မေမျိုးရှော့တုံးနဲ့ပြစ်ခံရပြီးနောက်စစ်အုပ်စုကမြို့ကိုပိတ်ချကာညလုံးပေါက်တင်ကားတွေနဲ့လက်ဆေးရုံနဲ့ရက်ွက်ထဲကြားရောက်ပေါက်ကွဲလို့တန်ကအပါဝင်အရက်သားတေဆုံထိခိုက်မှုရှိမန္တလေးတိုင်းမေမျိုးမှာမနေ့ကညပိုင်းရှော့တုံးကြားရောက်ပေါက်ကွဲတန်ချက်30လောက်ကြားရပြီးနောက်စစ်အုပ်စုကမြို့အဝင်ထွက်တွေကိုပိတ်ချလိုက်ကာတင်ကားတွေနဲ့ညလုံးပေါက်ကင်းလဲ့နေတာတွေ့ရတယ်လို့မြို့ခံတွေကပြောပါတယ်ဧပြီ14ရက်ည9နိုင်ကျော်ကစတင်ပြီးမေမျိုးကစစ်တပ်ကတူကိုဥတီတိုက်ခိုက်တယ်လို့ယူဆရတဲ့ရှော့တုံးပေါက်ကွဲတန်းတွေကြားခဲ့ရတာဖြစ်ပါတယ်။ပေါက်ကွဲမှုတွေဖြစ်ပြီးနောက်စစ်အုပ်စုကမြို့အနက်တင်ကားတွေနဲ့လှည့်ပြီးတနက်ပစ်ဖောက်တာတွေလုပ်ခဲ့တယ်လို့မြို့ဝင်ထွက်တွေကိုပိတ်လိုက်ပြီးခီးသွွားကားတွေကိုလည်းရှေ့ဆက်တိုးနောက်ပြန်လှည့်ခွင့်မပေးဘဲရောက်တဲ့နေရာမှာပဲရပ်ခိုင်းထားတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်စစ်တပ်ကတူနဲ့စစ်နည်းပညာတပ်ကတူကိုလည်းမီးအမောင်ချလိုက်တယ်လို့စစ်ဆေးရုံနဲ့ပတ်သက်ပြီးတော့လေလုံကြုံရေးပုံမူတင်းကျပ်လိုက်တာကြောင့်မင်းညကပောက်ကွဲမှုတွေအတွင်းစစ်အုပ်စုအထိခိုက်ရှိမရှိကိုတော့ဘာတဲ့င်းအစအနာမှမကြားရဘူးလို့ဒေတာခန့်တွေကဆိုပါတယ်။မင်းကညပိုင်းမေမျိုးတိုက်ခိုက်မှုကိုတအောင်တက်မတော့ TNLA နဲ့ PDF တွေကလုတ်တာလို့စစ်အုပ်စုကဆွဆွဲပါတယ်။တရုတ်ရဲ့ဂျာဝင်ပေးမှုနဲ့ TNLA နဲ့စစ်အုပ်စုကြားဇန်နဝါရီကလေးကအပြည့်ရထားတာပါ။TNLA နဲ့ PDF ကမေမျိုးကိုရှော့တိုက်တုံးနဲ့ပစ်ခတ်ခဲ့ရာစစ်အုပ်စုကိုထိခိုက်မှုမရှိပေမဲ့ဘုံကြီးချောင်းရက်ွက်နဲ့မေမျိုးပြည်သူစေယုံနဲ့ကြားရောက်ပေါက်ကွဲလို့တန်ကနှစ်ပါးနဲ့လူတအူးတေဆုံးပြီးဒဏ်ရာရသူတွေရှိတယ်လို့စစ်အုပ်စုကဆိုပါတယ်မေမျိုးကအောင်မြင်စေရာဘုံကြီးချောင်းနဲ့ကြားရောက်ပေါက်ကွဲမှုကြောင့်တန်ကနှစ်ပါးနဲ့အရက်သားတအူးစုစုပေါင်း3ဦးတေဆုံးကနှစ်ဦးဒဏ်ရာရပြီးမေမျိုးပြည်သူစေယုံဒီယုကုတာဆောင်ပေါ်ကြားရောက်ပေါက်ကွဲမှုချင်းလူနာ6ဦးတန်ရာရပြီးတဆိုးရင်ရတယ်လို့စစ်အုပ်စုကသတင်းဖြန့်ပါတယ်။စေယုံကစစ်စေယုံမဟုတ်ဘူးပြည်သူစေယုံနဲ့ကြတာထိခိုက်သူတွေရှိတယ်လို့ကြားတယ်မြို့ပတ်လန်ဘက်ကဖုန်ကြီးကြောင်နဲ့ကြတာလဲဦးစင်းနှစ်ပါးထိပြီးဆိုးရင်ရတယ်လို့ဒေတာခန့်တဦးကဆိုပါတယ်ရှော့တုံးပေါက်ကွဲမှုတွေနဲ့ပတ်သက်ပြီးတိကျအတည်ပြုနိုင်တာမရှိသေးပါဘူးအာနာတိန်စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့မိသားစုတွေတကြံကာလမင်းမျိုးမှာလာရောက်အပန်းဖြေအနားယူခြင်းအခုလိုပြစ်ခတ်တိုက်ခိုက်မှုနဲ့ပောက်ကွဲမှုတွေဖြစ်ပေါ်ခဲ့တာပါမင်းအောင်လှိုင်ဟာဧပြီ၁၂ရက်ကလေးကမင်းမျိုးကိုလာရောက်ပြီး၃ရက်ကြာအနားယူပြီးနောက်ဧပြီ၁၄ရက်မနေ့ကမနက်ပိုင်းမှာပြန်သွားပြီးလို့စစ်အုပ်စုအတိုင်းဝိုင်းနဲ့နှိဆက်သူတွေကဆိုပါတယ်မင်းအောင်လှိုင်ရဲ့လုံခြုံရေးအတွက်မင်းမျိုးကတရင်တပ်ဖွဲ့တွေအကုန်လုံးကိုကိတ်ဆောင်ခိုင်းခဲ့ပြီးမင်းမျိုးမျိုးပေါ်တာမကကြောက်စဲမတရားတသိန်းကြီးစားတဲ့မေမျိုးနဲ့ထိဆက်နေတဲ့စစ်တင်နန်းနောက်ကျောကကြေးရွာနဲ့တောင်တန်းတွေဘက်အထိလုံခြုံရေးချထားခဲ့တာလို့ဆိုပါတယ်။မြို့ရင်းမြို့ပြင်လုံခြုံရေးကိုအရာရှိတွေအများကြီးနဲ့လှုပ်ထားတယ်။မြို့ပြင်ကတောင်တွေပေါ်အထိအင်အားချထားတယ်လို့ဒေတာခန့်တဦးကဆိုပါတယ်။ဒါအပြင်မေမျိုးကိုမင်းအောင်လှိုင်လာရောက်ချိန်လုံခြုံရေးအတွက်ဆိုပြီး DSDA နဲ့သုတေသနတကြားထဲမှာရှိတဲ့ရေချမ်းအိုးရက်ွက်ကအင်ချီ300လောက်ကိုဧပြီ6ရက်ကလေးကစစ်အုပ်စုကဖျက်ဆီးခဲ့ပါတယ်ပြီးခဲ့တဲ့ဧပြီ10ရက်ကလည်းမင်းမျိုးစစ်တပ်ကတူကိုမန္တလေးတိုင်းပတ်ဖားကဥဆောင်ပြီးတရ9မမရှော့တုံးခုနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာန MNOD ကထုတ်ပြန်ထားပါတယ်